ဟုတ်ကဲ့ပါဗျဟုတ်ကဲ့ပါအဲဒီအပါကိုလှုပ်ကြံတဲ့အဘိုးချုပ်ကြီးကိုတော့ကျွန်တော်တို့ထိန်းသိမ်းထားလိုက်ပါပြီဗျအဖဘာမှစိတ်မပူပါနဲ့ဗျဟုတ်ကဲ့ပါနားတယ်နော်ဒီကိစ္စမဖြစ်ဘူးဒီကိစ္စနားတော့ဗျအမှန်မှန်ဘာကိုထိထိရောက်လှုပ်ကြံပလေးရမှာဟာဒီရရှုပ်ပြောနေတာလေဒီကိစ္စမဖြစ်သင့်ဘူးမဖြစ်သင့်ဘူးမဖြစ်သင့်ဘူးဟုတ်ကဲ့ဘာမှမပူပါဘူးဗျဒီဘက်မှာကျွန်တော်ဟိုသတင်းတစ်ခုကျွန်တော်နားထောင်လို့တော့ပါဗျအဟုတ်ကဲ့ပါဟုတ်ကဲ့ပါဟုတ်ကဲ့ပါโอ้เจนเนี่ยตู้เยอสวยบัวตู้เยหลูดิอกုံลงเลยเราทิ้งทิ้งหน้าบาเลยป่ะอเจจุบเนาะอเจจุบนี่แหละป่ะป่ะฮ่าอย่าโหบุญมาอูเลยโหญูยตู้ผิดเนี่ยตู้นี่บัวดิมันอุ๊ยอ๋อโอเคๆป่ะป่ะโอเคป่ะเจนเนี่ยองค์ษาดิอกုံลงเลยเราบักนี่ก็เอ๊ะซี้ๆปิดูดิไม่ติดอ่ะเราทิ้งทิ้งหน้าบาเลยป่ะดีตะคอกมาอ่อมเย็นมั้ยรอบตะคอกတော့อ่อมเย็นมาป่ะโอเคป่ะป่ะดีตะคอกมาอ่อมเย็นมั้ยรอบตะคอกတော့อ่อมเย็นมาป่ะเอ๊ะป่ะเอ๊ะซี้ๆน่ะป่ะตีรู้ยาป่ะဟာမဟုတ်လေမဟုတ်ဘူးလေတော့တော့ဒီအုတ်စီးနိုင်တယ်ဒီလိုအုတ်စီးနိုင်ဟာဟုတ်ကဲ့ဟာအုတ်စီးလို့လည်းမရဘူးဒီအုတ်စီးကိုပြောင်းပြန်ပြန်နေတော့ဘာဖြစ်သွားမလဲဟုတ်မဟုတ်ဘူးအုတ်နိုင်တယ်အုတ်နိုင်ဟုတ်ကဲ့ဟုတ်ကဲ့အာဘာဟုတ်ကဲ့ပါဗျအာဟုတ်ကဲ့ပါဟုတ်ကဲ့ပါဟိုကဒီဟိုကနေမဲ့ဆက်ဆက်နေမှာမသိဘူးဟုတ်ပြဘူးဂျုံကြီးကတော်ဟိုဂျုံဥရောပလားသွားတာဟုတ်ကဲ့ပါဗျဟိုအဲ့ကိစ္စမဖြစ်ခင်နေရသူဟာသူကတော်သူอุยอบาโอ้ล้วนๆหาหมดปูดิโหช็อปช็อปปิ้งถั่วเมไอ้หลูจ้าหลูอ๋อหมดช็อปปิ้งถั่วเองลงจั่นมาอ๋อโอเคป่ะป่ะโอเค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 ป่ะป่ะเอจนเราดิยะตะดิ้นทุ่ยเองจนเราบอกมาป่ะโอเคโอเคโอเคแล้วถ้าลงลงอีซีซั่วนี่แล้วถ้าแล้วตัวลงอีซีซั่วนี่บาเลยป่ะจนเราอะห่าดิอกုံโลไม่ผิดอ่ะจนเราหาหมดปูดิโหเลยดิยามะคะยามะคะเกยซอโหโอเคโอเคหาเมบาดิช็อปเปียวเนี่ยแหละกัวงาเลยยองๆมองเนี่ยงาเลยเปียวพี่ว่ะกัวหมดเลยหมดอคั่นตึนหลูป่ะခန့်တင်လို့အော်ခန့်တင်လို့လည်းပြောစီရလားငါဖုံးပြောနေတယ်ကွာတခြားလူလည်းပြောနေတာမဟုတ်ဘူးကွာသုံးမီရားနဲ့ငါပြောနေတာတည်တယ်တည်းသုံးမီရားပြည့်ရွှေဘူးငါမီရားပြည့်ရွှေဘူးဟိုရွှေဘူး तू သွားလဲသေးတယ်ဒါနဲ့အဖဒီကျွန်တော်တို့ဟိုနိုင်ငံတော်ဟိုလူကြီးဟောင်းနေလေလူကြီးဟောင်းနေကိုဒီအခုဒီအာနာတံပြန်သိမ့်မှုပေါ့နော်အဲ့ဒီကိစ္စစီယုံတွေမှာပေါ်ပေါက်သွားတဲ့အခါမှာဒီလူကြီးဟောင်းနေရဲ့အိမ်ကိုကျွန်တော်တို့ဒီလုံညုံရေးတုံးပြင့်နေဆိုတာဒါတော့โอ้อเหมียจ้าก้าวออกပြောတာဗောနော်အမားအမြင်နဲ့မြင်ကောင်းအောင်နဲ့จ้าก้าวအောင်အတွက်လှုပ်ထားလေမှန်ချုပ်ထားတာဗောနော်မှန်တော့ချုပ်သိတာဖြစ်နိုင်သူတို့ငါတို့ထောင်ထဲကိုသူတို့ကထည့်လိုက်ရှင်တာဟာယောမဟုတ်ဘူးဒီကွာလို့လူတို့ရဲ့အဲ့လောက်ရပြီလေမင်းကွာဒီချိန်မှာငေါ့စကောက်ရောင်ရောင်မားနေမပြောပါနဲ့ငါလေးရောက်ကြောင်ကတန်းနေဖြစ်ကုန်ပြီအမှန်ကတက်ချုပ်နားမှာလုံညုံရေးတွန်းမြင်ရမှာလေဘလို့ဖြစ်လို့မဆိုင်နေတယ်မှာသွားတိုးရဲဆိုဒါအကျယ်ချုပ်ဗောဗာမေအခြေချုပ်ပဲဖြစ်ဖြစ်အချင်းချုပ်ပဲဖြစ်ဖြစ်တော့သူကလှုပ်ပြီးသွားပြီသူခိုင်းနေတိုင်းငါတို့ကလှုပ်လိုက်တယ်ဒါပဲကွာအဲ့ဒါကျွန်တော်ဟိုတစ်ခါပြောတာမှန်ပြီဗျဘာပေါ့ဒီနိုင်ငံတော်လူကြီးဟောင်းနေရဒီစစ်တပ်ကြီးတစ်ခုလုံးသူ့လက်ထဲထည့်လိုက်တာမဟာအမားဆိုဘာပဲမြောက်လက်ထဲကိုတနတ်ထည့်လိုက်သူတို့ကွာဟုတ်ဟာမဟုတ်ဘူးလေမြောက်လက်တော့မနိုင်ပါနဲ့ဗျာဘာဖြစ်လို့လဲမြောက်ကသူ့ရဲ့စာနည်းနည်းချောတယ်ဗျာချောတယ်တိတ်ခါလဲရှိတာမဟုတ်ချောတယ်အမေဆုံးတော့မြောက်လေဆိုတော်တော်ချောတယ်တော်တော်တော်လိုက်တော့တော်တော်ခါလေးကူတော်တော်အုံအောင်စားရတယ်ကွာအခုတက်ချုပ်ကြီးကလည်းပြောနေတယ်ငါ့ကိုဒီဥစ္စာမဖြစ်ဖြစ်အောင်ငါ့ကိုလှုပ်လို့ပြောနေကွာသူ့မိသားစုနဲ့သူနဲ့ဝော်ကွာဒီတရုတ်မှာခိုလုံခွင့်ဟိုအထီးကြငါ့ကိုလှုပ်ပေးပါတောင်းပေးပါအဲ့လိုတောင်းလိုက်ပြီအေးကိုယ်နိုင်ငံရှိရတာလည်းဘာလို့တော့တောင်းတာလဲသူကလည်းငါတို့လူမျိုးပေါ့ကွာဘယ်လှုပ်လို့ပါဘာလှုပ်လို့ဘာကြိုင်မှန်းမသိလို့သူလည်းလုံးမီလိုပဲလှုပ်တာပေါ့အဲ့လိုထင်တယ်သူလည်းအဲ့လိုမျိုးခိုလုံခွင့်တောင်းတယ်အဘတော်ဒီနေ့ကြောင်ကနန်းနဲ့ဒီဂွန်ဒီယေကြီးကိုဝတ်ထားတယ်ဆိုတော့ငါတို့ကမရှိရှိတာတို့မှာရုပ်ဖြက်ပြီးဝတ်ထားဟုတ်ကဲ့ဘာခွန်လေးကြီးလဲဟုတ်ကဲ့ခွန်လေးတဲ့ဦးရောပါကောင်းလက်ဆောင်ပေးထားတာဟာဂျုံအိတ်နော်ဟာဘယ်လိုဂျုံအိတ်ကမှခွန်လေးအနုလေးမဟုတ်ဘူးတော့ဆုံးပေါ်နေတဲ့အဝိစာအတာဟာဒီကောင်းလေးကွာမမဘူးလားမေဟာဟိုကျွန်တော်အဲ့လောက်နည်းနည်းအဲ့လောက်ဂွန်ဒီစင်ကြောင့်မဝေ့ဘူးဟာငါတော့ဂွန်ဒီစင်ကိုရောင်စုံလေးတွေဝတ်ဟုတ်မဟုတ်လေဟာတော်လိုက်တော့ကွာတော်တယ်ငါ့ဘာနေဂွန်ဒီပဲဝေ့ဝေ့တောက်တဲ့ပျောက်ကြားပဲဝေ့ဝေ့ဘာပဲဝေ့ဝေ့အဓိကမင်းကောင်းသတိပြောဒီအဝိစာဘလို့ပဲချိန်ချိန်အဖအချိန်တန်တော့ဒါထိမှာပဲနော်အေးလောက်ကြံခံမဟုတ်လေမဲနေတယ်ဗျာစင်တတ်တယ်ထိသွားမယ်စွန်ထင်းအော်ပြောလိုက်ဥစားပြောလိုက်တော့တပြုံးစားပြောလိုက်တပြည့်ကပြောရမယ်ဆိုတော့အဘဒီကျွန်တော်တို့အဖြစ်ကတော့မနစ်ကလည်းမတူတော့ဘူးဟာမနစ်ကလည်းမတူတော့ဘူးပါမနစ်ကလည်းမတူတော့ငါသိတော့ကောတပြည့်နဲ့ကတော့ချက်တဲလာပြီဟုတ်ဟုတ်ဟုတ်အဲ့ကိစ္စကိုကျွန်တော်ဆက်ပြောရအောင်ပြောပြောပြောဒီလိုပါဗျဒီအဖြစ်ကမနစ်ကလည်းမတူဘူးဆိုတာဒီလိုပါဒီကျွန်တော်ပြည်သူတွေပေါ်ထားတဲ့စေတနာအခုအဖြစ်ပေါ်သွားပြီပါဒါပဲလေကွာအဖြစ်ပေါ်ရမယ်လေကွာပြည်သူတွေငါတို့ကဘယ်လောက်ဒီစေတနာထားတယ်ဘယ်လောက်ဒီငါတို့ကလိုက်ပြီးတော့မထင်နဲ့လေအဲ့ဒါမထင်လို့မရအောင်ထင်လို့မရဘာလို့မဟုတ်ဘူးမပြောတဲ့စကားလေးကိုလည်းစောင်းနားထောင်လိုက်ပါ။အော်အေးဟုတ်ပြီ။နော်ဒီစေတနာအဖြစ်ပေါ်တယ်ဆိုတာဒီလိုပါဗျ။ဒီအခုဆိုရင်မြန်မာပြည်မှာပေါ့နော်ပထမဆုံးဒီကျွန်တော်အင်တာနက် free ရတဲ့မြို့အခုရှိသွားပြီ။ဘယ်မြို့လဲ။အော်ဘယ်မြို့ပါမလဲဗျ။ဒီကျွန်တော်တို့အခြားမရှိုးနဲ့တော့ဗျလာရှိုးမြို့အခုအင်တာနက် free ရပါပြီ။ဟုတ်လေကွာ။ဟိုတဲ့အင်တာနက်ကိုငါတို့ free သုံးဝင်ပေးလိုက်တယ်။အဲ့တော့မှပြည်သူတွေလည်းငါတို့ပဲပါလာမယ်။မဟုတ်ဗျ။မဟုတ်တာရှောက်ဝင်ပြောနေ
ကျော်ဘက်တစ်ချက်လုံးနားထောင်လိုက်နားထောင်လိုက်နားထောင်လိုက်ဒီစကားကိုစတဲ့ငန်းငန်းကြီးပဲပြောတယ်တခါလေးပြောလို့မျိုးငါပြောတယ်လေဒီလိုပဲဒီ internet free ကိုဘယ်သူကပေးလဲဆိုတော့ဒီကျွန်တော်အများအကျိုးအတွက်အမှန်ကန်ညီစီဖို့ပေါ့နော်ဒီကျွန်တော် MMDAA ကပေးလိုက်တာဟာတော့ပြီကွာ MMDAA ကတော့ငါတို့စီးပွားရေးကိုဖျက်ပြီကွာသွားပြီသွားပြီသွားပြီစီးပွားဖျက်ပြီကွာဒီလိုပါပါဒီသူအခမဲ့ဝင်ဆောင်တာပေါ့နော်အခမဲ့ဝင်ဆောင်မှုပေးတာ internet free ဟောဟာဒီကောဘာလို့အဲ့လိုပေးရတာလဲအခမဲ့လေဗျာအခမဲ့ရမင်းမလုံးနဲ့လေကွာငါတို့ဒီဘက်မှာ internet ကိုငါတို့ကမေးဝယ်ရတာကွာမင်းရလေဟုတ်တိအဲ့ဒါတော့ဟုတ်တယ်ဗျာဒီသူတို့ကအခမဲ့ဗျာဒီအဘတို့ကြတော့ဒီကျွန်တော်ပြည်သူကအခပေးတာတော့မှဒီ internet connection ကဘလို့ဖြစ်နေတော့ဒီကျွန်တော်စစ်တပ်ရဲ့ viewer လိုပဲဗျာအများနဲ့လေဟုတ်မင်းကလေငါဘာလို့ပေးတဲ့ internet ကလေနေဆိုပြီးရောပေါ့ကွာမင်းစစ်တက်စစ်တက်ဆိုထဲ့မပြောပါနဲ့ကွာမင်းကလေတိုက်ဆိုင်မှုပါဗျတိုက်ဆိုင်ဟုတ်တယ်လေယုံနေမကောက်ဘူးအိမ်မှာပြောင်းနေတာဟုတ်ဟုတ်အဲ့လိုဖြစ်တိုက်ဆိုင်မှုပါအခုဆိုဒီကျွန်တော်တို့အဘတို့နဲ့ပတ်သက်တဲ့ဒီကျွန်တော်တို့ဒီဖုန်းကုမ္ပဏီတွေဘာမှလုံစားလို့မရတော့ဘူးပါဟာကွာအဲ့ဒါစီးပွားပြတ်တာစီးပွားပြတ်တာမင်းငါတို့စီးပွားပြတ်တာဦးတက်ချုပ်ကြီးသားဆိုတော်တော်ထိမှာတော်တော်ထိမှာဘလို့ဘလို့ဘာကြောင့်လဲပါအော်အော်ရီဒူးလေအော်ရီဒူးနောက်တစ်ခုရှိသေးတယ်ပါဒီကျွန်တော်မိုက်တဲလားအေးမိုက်တဲအဓိကအဲ့ဒီ audio တူကတော့ share ရတယ်ကြည့်တယ်ကြည့်တယ်အဲ့ audio တူကိုခဏထားလိုက်ဦးပါအခုမိုက်တဲတော့တိုင်ပတ်နေပြီအခုတိုင်ပတ်တာဒီလိုပါဒီမိုက်တဲဆိုရင်ဒီကျွန်တော်ပြည်သူတွေရပါတော့ပြည်သူတွေကဒီယွန်ပြီးတော့မသုံးတဲ့အတွက်ဒီရိုက်လဲပြီးတော့ကြာရင်ဒီကျွန်တော် share တွေထွက်ပြီးတော့ဒီအရက်ထဲမှာတော့ဒီ company ပိုင်ရှင်ခွတ်ဆွဲရမယ်အခွက်ရှိနေပါဘွာဒီကောင်နေစီးပွားဖြစ်တာအဲ့လောက်ကြီးမလုံးသင့်ဘူးလေကွာမင်းဟိုကဝန်ဆောင်မှုပေးတာအခမဲ့မင်းကပြောပြမယ်တက်ချုပ်ကြီးကလေမင်းသူ့သားမိုက်တဲတာဝါတိုင်းလဲလာတော့မှမင်းဘလောက်ထိဒေါသထွက်လဲအော်အဲ့တက်ချုပ်ကြောင့်ကျွန်တော်ပြောမယ်အခုအမပြောတဲ့ဒီမိုက်တဲပိုင်ရှင်အဖေပေါ့နော်ဒီတက်ချုပ်ကြီးအဲ့ဒီအမျက်ထုတ်တဲ့တက်ချုပ်ကြီးကတော့အခုဒီကျွန်တော်တို့ဇက်ရုပ်တွေမကောင်းလို့ပေါ့နော်ဒီတက်တွဲရတော့မှချက်ချင်းထွက်ခွာဖို့အခုလုံနေပြီနော်မိုက်တဲမပြောနဲ့သူ့တော်ခြေတွေမကောင်းတော့ဘူးပါไอ้ตะเนี่ยเบี้ยเนี่ยบลูปอกจ้าวะแหละงาละใส่ผิดเลยกว่าตะเนี่ยนี่อกลงพ้งหน้ากันมาอกลงก็ป่องงาละพ้งเลยสู่ป่อเนี่ยกว่าไอ้หลุเพียงだแม้โหบักก็แหละด่าอินเทอร์เน็ตกูอคแม้เวรส่งไปด่าบ่ายだแม้อบโหใส่ดอกไม่กล้าบ่เพียงเนี่ยอบารุบักก็ดีอคแม้ปิดดูเวรส่งไปได้กิษานี่แหละရှိတယ်ပါเนาะป่องงาๆงาတို့อ่ะบ่าริเวรส่งไปหลุดีเจ้าไม่ตื่นกาได้หลุดูตั้วพั้นได้ขาจ้ะตัวสีโบไม่อยู่เลยอ๋อเอเลยกว่าสีโบอยู่เสียไม่รู้ดีกว่างาတို့ဝင်พั้นมั้ยလမ်းမှာတွင်လမ်းမှာဖမ်းမယ်ကားကိတ်မှာတွင်ကားကိတ်မှာဖမ်းတမောစီမှာတွင်တမောစီမှာဖမ်းမယ်အိမ်ထဲဝင်ဖမ်းမယ်ဒါကတည်းကငါတို့ရဲ့ဝင်ဆောင်မှုတွေပေါ့ကွာဟာမဟုတ်ဘူးလေကွာမဟုတ်လေဖမ်းပြီးတော့မှနောက်ပတ်စံနဲ့ညှိမှာတိန်ဘလောက်တို့ပါလို့လေဟာကွာအဲ့ဒါငါတို့ညှိစရာမလိုပါဘူးဒိန်းတောင်ရှိပါတယ်ကွာသူတို့လည်းအဲ့ဒါနဲ့တော်တော်အလုပ်ဖြစ်နေတယ်ဟာထားလိုက်တော့ကွာထားလိုက်တော့ထားလိုက်တော့အဓိကငါတို့ကဘာလုပ်ရမလဲအခုကငါတို့တိုင်ပတ်နေပြီတိုင်ပတ်နေပြီဟုတ်တိုင်မပတ်တော့တာပါတိုင်မပတ်တော့တာအရင်ကတိုင်ပတ်ရင်တက်ပိုင်ဟုတ်တိုင်မပတ်တော့တက်မပိုင်တော့အဲ့လိုဖြစ်သွားပြီပါဟုတ်ဟုတ်သွားပြီကွာသွားပြီငါတို့အကြံဉာဏ်တောင်းနေတယ်တရုတ်ကြီးကလည်းငါတို့အဖြေကိုငါတို့ကောင်းကောင်းကိုတိတိကျကျမပေးဘူးကွာမုံသွားပြီတဲ့ဘာလို့မုံသွားပြီမုံလေမုံကျင်တယ်ဗောနော်ဟုတ်မဖြစ်ဘူးမဖြစ်ဘူးမဖြစ်ဘူးဒီကိစ္စကိုဒီတိုင်းထားလို့မဖြစ်ဘူးဟုတ်ဟုတ်ဒီကိစ္စကိုငါတို့တရားဥပဒေစိုးမိုးနေငါတို့ချုပ်ကြိုင်မှငါတို့ရတော့ဒါဒီတရားဥပဒေစိုးမိုးရတာတော့ဗောနော်စိုးမိုးကရတာဒါသူ့ရဲ့ညီလေးမောင်မြတ်တောင်ပါသည်ဟာမုံတော့ဟုတ်ပကြီးစိုးမိုးရတယ်မလို့ဟာကြည်စိုးမိုးကသူ့ရုပ်ရှင်ထဲတောင်မှအပတ်မလဲတဲ့ကိစ္စကွာနော်ဒါမှမဖြစ်နိုင်ဒါပေမဲ့အဘတို့ကဒီတရားဥပဒေစိုးမိုးရင်းနဲ့ပြန်လုံးမယ်ဆိုရင်လူတို့ကတော့ပြန်ပြောမှာပဲဗျဘာပြောမှာလဲဘတို့ဘယ်တော့ကတရားခဲ့လဲဟုတ်တယ်တရားဥပဒေဟုတ်တကယ်တည်းဒီလိုပါပဲနော်ငါတို့ကငါတို့ကလည်းမတရားဟုတ်ဟဲ့အောင်ဘတို့လူတို့ကပြောမယ်လေဒါပေမဲ့ပြောတဲ့နားမထောင်ဘူးနော်လူတို့ကပြောပြောမပြောငါတို့ဂယုကိုမဆိုင်တာဂယုမဆိုင်လို့ပဲငါတို့အနှစ်80ကျော်လုံးလုံးငါတို့စစ်တကအောက်ချုပ်လာတာကွာအဲ့တော့ဗျဒီတရားဥပဒေစိုးမိုးရေးကိစ္စတော့မပူနဲ့တော့ဗျเนาะအေးဟုတ်ပြီစိတ်ပူစရာမရှိတော့ဘူးဘာလို့ဆိုတော့တနေ့ကိုအခုဆိုရင်ဒီတမျိုးလောက်ပေါ့เนาะဒီဟိုဘက်ကတော်လိုင်းတက်တည်ရာဒီသိမ့်နေတဲ့အချိန်မှာဒီအဘတို့ရဲ့ဒီဥပဒေစာအုပ်ကြီးပေါ့เนาะစာအုပ်ကြီးကအသုံးမဝင်တော့ဘူးအဘမီးတာရှို့လိုက်တော့မီးရှို့ရမှာဖျာဖြစ်တဲ့ဒီငါတို့ကရှို့ရမှာကြံခဲ့လို့မဟုတ်ဘူးဒီလိုပါဟိုဒီစာအုပ်ကြီးကအသုံးမဝင်ဆိုဒီလိုပါဒီ TLA ထိန်းချုပ်တဲ့နယ်မြေတွေရပေါ့เนาะဒီကျွန်တော်တို့မြို့နယ်12ခုမှဆိုရင်ဒီကျွန်တော်တို့မတရားတဲ့အဖွဲ့တွေကိုဖယ်ထုတ်ပြီးတော့ပေါ့เนาะအခုတရားနည်းလမ်းကြကြနဲ့ဖြည့်ရှင်းမဲ့တရားလူကြီးတွေနေရာပေးလိုက်ပြီ။ဒီတော့ဒီမှာမျိုးမေးပါဦး။မတရားတဲ့လူတွေကမင်းဘာလို့ပြောရလဲ။မတရားတာသူတို့ပြောတာတော့ဒီကျွန်တော်စကားစအဲအဲလိုပေါ့နော်။ဒီလက်ကပါတယ်ဒိုးတွေပါတယ်။ဘိုးလည်းငေါ့ဒဲထိုးလိုက်။ဟုတ်မဟုတ်ဘူးဒီလိုဘိုးတွေပါတယ်။ညာတော့လက်တယ်။အော်အေးကြောနေနေကတ်ချင်။ငါတို့ကမတရားဘူးဘက်ကတရားတယ်ပေါ့။အဲလိုပေါ့နော်။အဲလိုမတရားတဲ့အတွက်ဒီစာအုပ်ကြီးကအသုံးဝင်တော့ပေါ့နော်။မီးရှို့ရင်ရှို့မရှို့ရင်လည်းဒီကျွန်တော်စာအုပ်အဟောင်းရောင်းနေဆိုင်မှာအချိန်နဲ့ရောင်းလိုက်။ဟုတ်တယ်။ကြောင်းလို့မရဘူးဘ
မ်းလို့လူတွေကဝယ်မမွယ်လာကြောင်းလဲ။အဲ့မှာထိုင်းလဲလက်တိတ်တယ်နော်။အာချက်တိယူဒီစက်မမရှိ။ဟာဟေးရောဒေါ်တွေအနေနဲ့လာလာနေပြီးမလို့ကဒါကိုထိမ့်သိမ့်နာတာနော်။ဒီစောက်စိမ့်ကိုလို့ထိမ့်သိမ့်နာတာ။ဒီမတရားစောက်ကြီးကိုမတရားစောက်ကြီးကိုထိမ့်မဟုတ်ဘူး။တရားစောက်ကိုတရားစောက်တော်လိုက်တော့ခွာတော်လိုက်တော့ဒီမျိုးဆောင်ကိုပြောလိုက်ပါခွာငါမင်းနဲ့စတူတွေကခရောင်ကတန်းနေဖြစ်ပြီးတော့ငါစကားတွေကလည်းခွာဘယ်တရောက်လို့ရောက်ကိုမှလည်းမသိဘူးဟာနောက်ဆိုရင်ဗတ်ဒီလုံကြီးတွေချုပ်ပြီးတော့ပြေးရမယ်အဆင်တွေပဲရောက်သွားမယ်အဲ့လိုအဆင်ရောက်နေပြီဟုတ်ဆိုင်ဝါဆိုင်ဝါတော်လိုက်တော့တော်လိုက်တော့တော်လိုက်တော့ဒီမျိုးဆောင်လေးငါ့ကိုပြောပါခွာဒီမျိုးဆောင်လေးပြောတော့ဒီမျိုးဆောင်လေးအောက်ခံပေါင်းမိတယ်ဂျိုးဝက်ထားတော့ဝက်ထားမှာဂျိုးချီမဟုတ်ဂျိုးဆဲတော့ဟုတ်ပါ။အဲ့တော့ကျွန်တော်လည်းမရှင်းလို့မေးမလို့ပါ။အော်မင်းကမေးနိုင်လို့ ਨੇ ကွာ။ဒီလိုပါဒီကျွန်တော်ရှေ့တန်းစစ်မြေပြင်မှာဒီကျွန်တော်မီးပွိုင်လို့ဒီလူကူးမြင်းညာလို့ထားဖို့အစီအစဉ်ပါလို့ရှိလာမှာ။ရှိတယ်။အဲဒါမီးမီဆိုရင်ငါတို့ကပြစ်မယ်ကွာ။မီးဝါဆိုရင်ငါတို့အသင့်ပြင်တာမယ်။မီးစိမ်းဆိုရင်ငါတို့ခဏနားလေ။အဲအဲ့ဟာမဟုတ်ဘူးလေကွာရှေ့တန်းမှာဘလို့ဆိုအဲ့ဒီဟိုမီးပွိုင်ယူတော့ထားလို့ရမှာလေကွာ။မင်းကတမျိုးကွာ။မဟုတ်လေဒီလိုလေးပါဒီအခုကျွန်တော်ကြားတာဒီကျွန်တော်မန္တလေးရာဒီကျွန်တော်တို့မတော်ပါပါဒီပီကေရောင်းတဲ့လူတွေပေါ့နော်အေးအဲ့ကောင်တွေကဖမ်းတော့ရအခွန်ခငါတို့ကတောင်းရဟာဟဲ့ဘယ်မတော်တော့ဘယ်ဘယ်ကပီကေရောင်းတာလေဒါစာချဲဝါလို့မတော်ပီကေမတော်ပီကေအေးအဲ့လိုပြောပါတခါလေးပြောပါခွဲမပြောနဲ့ဟုတ်ဒီမတော်ပီကေလို့ခေါ်တဲ့ဒီကျွန်တော်ရင်ဝါအဖွဲတွေကိုရင်တိန်ရင်တိန်တို့ကမထဲဘူးဝါတာပဲရှိတာပါဟုတ်ဒီဝက်ကြည့်ကွာရင်တိန်ကွာဟုတ်ဒီရင်တိန်တွေကိုအခုရှေ့တန်းကိုလွတ်မယ်လို့စေယုံကစီစဉ်နေပြီပါဟုတ်ဟုတ်ပါဘာလို့လဲဆိုငါတို့ဒီရှေ့တန်းမှာအင်းအားတော်နည်းနေပြီခွာငါတို့ဒီတနန်းစင်းတဲ့ကလေးတွေလွတ်တာလေသူတို့ကဟိုမှာဟိုအချိန်ပြည့်သူတို့ကအလင်းဝင်ပွဲသူတို့ကစဉ်းစားနေတာခွာအဲ့ဒါဆိုဒီကျွန်တော်မန္တလေးရာဒီရင်တိန်တွေကိုကျွန်တော်နည်းနည်းတော့သူက complaint နည်းနည်းရှိတယ်ဗျအဲ့တော့ဖြစ်ကြောင်းကုန်စင်ကိုနည်းနည်းတော့ပြောပြလိုက်မယ်လေဟုတ်ပြီဟိုဒီလိုလေအပါဒီအခုဆိုရင်စစ်တပ်ကတိုက်တဲ့ကောင်တွေပေကုန်လို့ဒီကားဖမ်းတဲ့ကောင်တွေရှေ့တန်းပို့တာအဲ့ဒီလိုပုံမှန်နည်းနည်းပြောတော့သူတို့လည်းလိုက်တာပေါ့ဟာအဲ့လိုမပြောဘူးလေခွာဟာအဲ့ဒါဆိုဒီလိုလေးပြောလိုက်မယ်ဟိုရှေ့တန်းမှာအခုဆိုရင်တော့အရေးကြီးအနေထားရပါတော့ဟုတ်တယ်ဒီစစ်သားတွေမတာပေါ်ကုန်လို့ဒီရင်တိန်အတုပတွေကိုဒါလွတ်ချင်းဖြစ်တော့အတုပလောင်းနေပေါ့ဟာမဟုတ်ဘူးလေကွာဟုတ်ရှေ့တန်းမှာငါတို့ကဒီသွားတဲ့လာတဲ့ကားတွေကရှုပ်ရှက်ခတ်နေလို့ရှေ့တန်းမှာသွားပြီးတော့ငါတို့ကရင်တွေထိမ့်ရမယ်အဲ့လိုပုံစံအဲ့လိုပဲပြောလိုက်မယ်နော်အဲ့လိုပုံစံမျိုးနဲ့ပြောရပါဘူးသူတို့လည်းတိတ်ချက်မပြေဘူးမပြေဘူးမပြေဘူးလေငါတို့ခံရတာပေါ့ကွာမပြေတဲ့လူငါတို့ကခံမလားကွာမင်းကအဲ့ဒါဆိုပါဒီကျွန်တော်ရှေ့တန်းမှာဒီရင်တိန်တွေရဲ့ဒါ view ကတော့ရှိတော့ရှိမယ်နော်ရှိတယ်ကျွန်တော်ထင်တာတော့ဒီလိုဖြစ်မယ်ပါဒီ tolerate တက်တွေနဲ့တွေ့တာနဲ့ဒီရင်တိန်တွေလုံးဝမဲ့ view ကဒီကျွန်တော်တို့ဒီ period တွေကိုဒီသူတို့နဲ့တက်တဲ့တိုးတာနဲ့တိုက်တွေ့ပြီဆိုတာနဲ့ဝစီမုတ်မယ်ဟုတ်တယ်လိုင်စင်တောင်းမယ်ဟုတ်တယ်ဝိတက်ပြခိုင်းမယ်ဝိတက်ပြခိုင်းမယ်ဒီကျွန်တော်လက်ဖေးကိုတောင်းမယ်လက်ဖေးကိုတောင်းဟုတ်လက်ဖေးကိုအရင်မတောင်းမများစီနဲ့လို့ဟုတ်များွားလို့ကမပေးနိုင်ဘူးဆိုရင် PDF တွေကကိုတဏ္ဍာနဲ့ပြစ်သွားတယ်ဟုတ်ကြီးတောင်း9000ဆိုအဲဒါကြီးတောင်း9000တော့များတော့ခုတတောင်းပြစ်နေပြီဟာအေးငါလည်းဒီဟာပြပါနေပြောနေတာလေဟုတ်ပြီရင်သေးတော့ဆွတ်မှာတော့ဗတ်ဒါတွေပဲဖြစ်မှာရင်နှင်းကိုကွာမေးရင်နှင်းနဲ့လှုပ်တက်ပါလေသူတို့လည်းတင်နှင်းစင်းလာတာပါရဲတင်နှင်းစင်းလာတာပဲသူတို့လည်းပြစ်တက်ခတ်တက်ပါလေအဲ့တော့ငါတို့လွတ်တာလေဘယ်ပါတော့ရမလို့အေးလေအဲဆိုရင်တိန်တော့အခုရှေ့တန်းပါပြီဆိုရင်အမဒီစီပင်တွေပါလွတ်ဖို့ချင်းလေအေးစီပင်ကငါတို့ကလွတ်အောင်ဘာလို့လဲဆိုတော့ရှေ့တန်းမှာသူကဒီတေဝါနဲ့မတားလို့သူလည်းလိုက်ကောက်အောင်ဟောအမအမိုက်ကိစ္စကိုကျွမ်းလာနော်အဲ့ဒါအဲ့ဒါကျွန်တော်တို့ရင်တိန်တွေပြီးတာနဲ့ငါတို့ကစီပင်တွေငါတို့ကလွတ်မှာစီပင်တွေအဲအဲ့ဒါလေးကျွန်တော်ကြိုပြီးတော့လောက်တာမထားလိုက်ပြီနော်ဒီငါတို့ဒီဥစားတွေကတော့မိသက်တွေကတော့ငါတို့လွတ်လို့မရဘူးမရတော့ပြီးသွားမိသက်တွေပြီးသွားဒီကျွန်တော်တို့ဒီဗာလေရင်တိန်အတုပတွေကုန်ရင်ဒီကျွန်တော်စီပင်ကနော်အသေးကောင်တွေကိုထက်လွတ်မယ်မထားသေးဘူးဟုတ်ဟာရောမဟုတ်ဘူးလေကွာဟုတ်အသေးကောင်တွေရှင်းဖို့ဟုတ်ကွာရှင်းဖို့ဒီစီပင်ကနေပြီးတော့ဒီအသေးကောင်တွေကိုရှင်းလိုက်မယ်ရှင်းပြီဆိုတော့အဲ့လမ်းကြောင်းအတွက်ကိုရင်းနှင်းုံထားတာလားရှင်းနေတော့အဲ့သူတို့အဲ့လိုလေးပြောပြတာဟုတ်သူတို့အဲ့လိုသူတို့လိုက်မှာပါရှိတယ်ဟုတ်ဝိညာဉ်ဘွားနေပေါ့နော်ဝိညာဉ်ဘွားနေတယ်ဟုတ်ဟုတ်ဒီနေ့အဲ့ကြမရှိတော့ဘူးလေပါဟုတ်ဟာကွာထားလိုက်တော့ကွာဒီမျိုးစားပြောကွာမန္တလေးကြောင်းလေးပါမန္တလေးပြောမန္တလေးကနားတောင်ကြီးနေရအရင်နားတောင်ကြီးနေမန္တလေးကိုခွေဝဲလေးပါအေးခွေရတချင်းရအတန်ကတိတ်မကောက်မဟုတ်တော့ငါမန္တလေးညာပါလေဟာဟုတ်မန္တလေးတချင်းနေရာအများကြီးပဲဘယ်တချင်းကိုနားထောင်အောင်မလုပ်ဘူးဟုတ်ဟုတ်အဲမန္တလေးအခြေအနေဘယ်လိုရှိလဲမန္တလေးကတော့အခုဒီတဲအိတ်တွေတော့ဈေးကြီးနေပါဟုတ်ဒေးကြောက်တွေရောင်းရဘောဟိုဒီညိုညိုးမှာတဲအိတ်တွေအာအဲ့ဒါအတာထားထားလေးပါဝါရောင်းလို့ဟုတ်အတာထားဒီမျိုးဥစားပြောအဲဒီမျိုးဥစားတော့ဒီကျွန်တော်တောင်တာမြို့နယ်ဘက်ပေါ့နော်မန္တလေးတိုင်းတောင်တာမြို့နယ်ဘက်ကဒီကျွန်တော် PDF တွေကိုရှင်းလင်းဖို့အတွက်ပေါ့နော်အေးဒီကျွန်တော်အထူးစစ်စင်အနေနဲ့ဒီကျွန်တော်ဓာတ်ငွေပိုက်လိုင်းဒီလုံညိုးရေးစခန်းနဲ့ဒီတောင်တာမြို့ရဲ့ဒီစွတ်ကျယ်ဆက်ယုံပေါ့နော်စွတ်ကျယ်ဆက်ယုံနာမှာကျွန်တော်ဒီစစ်အင်အားအများပြားနဲ့အခုဆိုရင်အထိုင်ချထားတယ်ပါကောင်းနေတိတ်ကောင်းတာအဲ့လိုအထိုင်ချလို့ PDF တွေသ
လုံးနေတယ်တုံတော့မလုံးနိုင်ဘူးလားပီရီယက်တွေတုံမလုံးတော့မသိဘူးပါဒီပီရီယက်တွေကအဲ့စခန်းတစ်ခုလုံးဘာပြောလိုက်လို့လဲမသိဘူးပါဒီကျွန်တော်စွတ်ကျဲဆက်ဝင်ကအထိုင်ချစခန်းနဲ့ဒီပိုက်လိုင်းကိုစောင့်နေစစ်သားတွေနဲ့စခန်းတစ်ခုကအခုတစ်ခုလေးပေါင်းလိုက်တာအော်ဟိုကရန်လာစတာဟိုရန်လာစတော့မင်းလာမလုံးနဲ့ငါတို့မှာတက်အင်ကတစ်ခုရှိတယ်ဆိုတော့ပေါင်းလိုက်တာပေါင်းပြီးသူကပြန်ချမှာဟောအဲ့လိုပေါင်းလိုက်ပြီးတော့ဒီစွတ်ကျဲဆက်ဝင်ကစွတ်ကျဲအဖြူတွေယူပြီးတော့စခန်းစွန့်သွားတာဟာဟုတ်ကောင်းပြီကွာဒီကောင်းလေးကလုံးပြန်ပြီကွာငါဟိုကမှားတာပါငါဟိုကမှားတာဒီကောင်တို့စွကျက်ဆက်ရုံမှာသွားထားတယ်ဟိုကငါနည်းနည်းမစင်းသားမိလေဘူးကွာဟာနောက်တစ်ခေါက်ကျရင်ဒီထုံးတွေပဲထုတ်တဲ့ဆက်ရုံမှာထားပါအေးအဲ့ဒါဆိုရင်ဒီနေရောင်ထုံးတုံးလိမ့်ပြီဆိုတော့ねဒါအလံပြူထောင်းသားနဲ့ဟုတ်ကိုကိုတုတ်လိုက်ဟာမင်းကတမျိုးကွာမင်းကဒီရရရအဲ့လိုစကန်းစွန့်ခွာွားတော့လက်နဲ့တွေပါရမပါွားဟာပါလက်နဲ့တော့သူတို့ယူွားတယ်တဲ့နိုင်တဲ့လောက်ပေါ့နော်တလက်နှစ်လက်အဲ့လိုဘောနိုင်တဲ့လောက်ယူွားပါအားခါဟာမဟုတ်သူအများကြီးထားပြီးခဲ့တယ်မနိုင်ဝင်မထမ်းကျင်လို့တဲ့ဟုတ်အိုးမနုဘယ်ကောကားစီစီပေးရမယ့်ပုံစံပေါက်နေပြီကွာအဲ့လိုအဲ့လိုပါဟာဒီကောင်လေးရတယ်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 မနိုင်ဝင်မထမ်းဘူးဆိုတဲ့ကောင်လေးရတယ်နောက်တော့ငါတို့တိုက်ပွဲဖြစ်ရင်ဒီကောင်လေးဘာလက်နဲ့မှမပေးနဲ့ဒီကောင်လေးလေးကွာပဲပေးတော့လေးကွာကိုတင်မောစီအဖြူလေးတုတ်ပြီနော်တင်မောစီအဖြူလေးတုတ်ပြီတော့ဒီမှာတွေ့လားငါတို့လမ်းပြဟာမဟုတ်လေအဲ့လေးကွာတာပေးလိုက်ပါဒီရှင်သေးတွေပဲကြီးသွားမယ်နော်ပါရတယ်ရှင်သေးကြီးရင်ကြီးသေးရှင်သေးကြီးရင်ကြီးသေးရတယ်ဒီကောင်လေးရှင်သေးကြီးတယ်ငါဖန်ကိုလီနဲ့ပြစ်ခိုင်းမယ်ငါဟောဘာလို့ကောလီပါနော်ကောလီရဲ့ကောလီရဲ့ငါတို့ရဟာဘာကောလီလေအိမ်မပိုင်နဲ့ကောလီအဲ့တော့ဆိုကောလီတော့အိမ်ပိုင်ပိုင်မပိုင်ပိုင်ကွာထားလိုက်တော့အေးအခုဆိုရင်မန္တလေးကအခုအတန်ရန်ထွက်နေတယ်ဟုတ်ဟုတ်မန္တလေးအတန်ရန်ထွက်နေရဆိုတော့ဂိမ်းရှော့ခိုင်းလိုက်ပါအဲ့ဂိမ်းလေးပါလေငါတို့ရှော့အတန်လေးပါတူးတေချာနားတော်မှာငါပြောလို့ဆိုတော့အဲမန္တလေးမှာငါတို့ဒီစစ်ပြူဟာတွေငါတို့နည်းနည်းရှော့ကြလိမ့်မယ်ရှော့ပြီးတော့ဒီဒီကပြောင်းအောင်ပါနော်ဒီကပြောင်းအောင်ငါတို့စစ်ပြူဟာတွေရှော့ပြီးတော့ငါတို့ပြောင်းအောင်ပြောင်းလိမ့်မယ်ဒီဈေးကြုံမှာဈေးပြန်ရအောင်ဈေးကြုံမှာပြောင်းအောင်ဟဲ့ငါတို့ကုန်ထမ်းတဲ့လူကထမ်းဟုတ်လေထောက်လိုက်ထောက်လိုက်အဲ့ဆော်မင်းကွာယောဘီဂါစကောက်တေးချနားထောင်ပါဦးစစ်ပြူဟာတွေငါတို့ခဏနားလိုက်မယ်ထောက်လိုက်ပြူဟာတွေငါတို့ကအစ်စ်တဖန်ငါတို့ကအတုံးချလိုက်ဟောစုံစမ်းထောက်လိုက်ချင်းဒါပဲအဲ့ဒါစနေပြီလေမန္တလေးမှာပါဟုတ်လားစနေပြီဟာငါတော့မသိဘူးကြည်တယ်ဟောဗျာဒါကျွန်တော်ကြိတ်လောက်တာလားဟာကြိတ်ပြီးတော့အဲ့ဒါအဲ့ဒါကြောင့်မင်းကတော်သွားပြန်အောင်တော်သွားပြန်ဘယ်လိုဖြစ်လဲဟောပြောသားမလို့ဗျာဒီကျွန်တော်မန္တလေးတိုင်းမြင်းကြံမြို့နယ်ဘက်မှာဒီကျွန်တော် PDF ရဲ့တည်င်းကိုပေါ့နော်ဟုတ်ပြီဒီကျွန်တော်သေချာစုံစမ်းထောက်လမ်းဖို့အတွက်ကိုဒီကျွန်တော်ရဲနဲ့ဖြူစောဒီကိုပူပေါင်းပြီးတော့အခုလွတ်ပေးလိုက်ပြီကောင်းလိုက်တာခေါ်အဲ့တည်င်းကောင်းတယ်ကွာအခုအချိန်နေပါဘူးလေရအဲ့တည်င်းတော့ကြားရတယ်ဗျဟုတ်ပြီဗျာတည်င်းကြားရဲဆိုဒီကျွန်တော် PDF ရဲ့တည်င်းကိုသွားစုံစမ်းတဲ့ဒီကျွန်တော်စင်မီကုံရဲစခန်းပေါ့နော်ဟုတ်ပြီဒီကျွန်တော်ရဲနဲ့ဖြူစောဒီကိုဒီ PDF တွေပြန်ပြီးဖမ်းထားလိုက်တယ်ဖမ်းထားပလိုက်တယ်ဒီကောင်လေးအရင်တော်တော့အကြည့်လို့ဟာဟုတ်လက်ရောက်တယ်လေဗျဟာထိုးကျွေးငစားလေဗျရဲဟာထိုးကျွေးပြီးတော့ငစားချလိုက်တာထားလိုက်တော့ထားတယ်ဟုတ်ပြီဟုတ်ပြီဟုတ်ပြီဒီလိုဒီလိုဗျသူတို့ကဒီမြင်းကြံမဲနေတဲ့အချိန်မှာကျွန်တော်တို့ကတပိတ်ချင်းဘက်ကပတ်ပြီးတော့လုံပါလေအဲ့ဒါကိုမေးနေတာအဲ့ဒါကိုငါမေးနေတာအဲ့ကွက်တွေရှိတယ်ဟုတ်ပြီတပိတ်ချင်းဘက်ကနေပြီးတော့ငါတို့ပတ်လိုက်ရင်ဘယ်လိုဖြစ်လဲမင်းကြံနေပြီးတော့ငါတို့ငစားချလိုက်တော့တပိတ်ချင်းဘက်ကပတ်လိုက်တော့ဘာဖြစ်လဲအောင်မြင်တယ်မလားဟုတ်ဒီတပိတ်ချင်းဘက်ကနေပြီးတော့ဒီ PD ရဲ့တင်းကိုပေါ့နော်တေးသေးချာချာပြင်ဆင်ပြီးတော့ဒီစုံစမ်းမှုအတွက်ကိုဟုတ်ပြီကျွန်တော်ဆွနေရတဲ့အချိန်မှာပေါ့နော်ကဲတင်းကောင်းကြားရတယ်ဗျာဒါပဲအဲ့တင်းကောင်းမင်းငါကြားချင်တာတက်ချုပ်ကြီးကိုလည်းငါအဲ့တင်းကိုပို့ချင်နေတာဟုတ်နပြေးပို့လို့ရပြီဗျာဟုတ်ပြီဒီလိုဗျာဒီကျွန်တော်တပိတ်ချင်းဟာဒီကျွန်တော်ဇေယက်ကွင်းပေါ့နော်ဇေယက်ကွင်းရဲစခန်းကိုဒီကျွန်တော်တို့ PDF ကဝင်ပြီးတော့တိတ်လိုက်ပြီဘာတောင်ကြီးอ่ะဗော PDF ကတိတ်နေတာဒီကောင်လက်မနေဘူးဒီကောင်ဟာထိုးထွေးလိုက်တာခဏအယောင်ဗျာဟာထိုးထွေးပြန်ပြီလားဒီလိုလေဗျာခုနကလည်းငါတို့ထိုးထွေးတာနှစ်ကောင်ဟုတ်အခုထိုးထွေးတာကတကယ်လုံးဟောသွားပြီဟုတ်ဘူးဗျာမင်းရောအယောင်ပြလိုက်ဟုတ်ပြီတပိတ်ချင်းကလှဲ့လိုက်တယ်လှဲ့လိုက်တယ်သူတို့ဘက်ကနေချင်းပြီပေါ့တော့ဟုတ်ပြီကျွန်တော်ကပခုတ်ခုပဲနဲ့ပြန်ပတ်မယ်ကောင်းလိုက်တာဟာကောင်းလိုက်တာလမ်းကြောင်းလုံးနည်းနည်းရှည်တယ်နော်ရှည်တယ်ဒါပေမဲ့ပြူရလေပါအရင်လိုချင်လမ်းဟောက်လိုက်ရဟာဟုတ်တယ်မလားမင်းလမ်းကြောင်းကနည်းနည်းမြေပုံပြန်ကြည့်မှရမယ်လေသူအဲ့လိုအကွက်တွေပါတပိတ်ဟိုဒီမြင်းကြံနေပြီးတော့တပိတ်ချင်းဆိုတာလေပြန်လဲပခုတ်ကွက်လှဲ့ပါခုဟောပခုတ်ကွက်ပြန်လှဲ့လိုက်ပြီးပြီလေပွဲသိမ်းနေပါရဲ့မင်းကြီးဘုံကတမျိုးကြီးဖြစ်နေသလိုပဲနော်စောက်ထိုးတွေရောမိုးမြော်တွေရောဖြစ်နေတယ်ဒီလိုလေးပါဂျားရဲမျိုးတွေသူတို့တိန်းထားတဲ့အတွက်ကျွန်တော်ကဒီလှည့်ပတ်ပြီးသွားတာ။အော်အေးဟုတ်ပြီ။မွေလေးမွေကောက်ပါ။ဟုတ်ပြီဟုတ်ပြီ။အဲ့တော့ဒီကျွန်တော်တို့အဲ့ဒီအချိန်မှာမပါလုပ်လိုက်လဲဆိုတော့ကျွန်တော်က viewer အသစ်ကိုလှုပ်လိုက်တယ်။ဒီစုံပြန်ပြီလား viewer အသစ်။စုံတိုင်း viewer ကိုကျွန်တော်ခဏဘေးဖယ်လိုက်တယ်။ဘေးဖယ်ပြီးတော့တိုက်ခိုက်ရင်းနဲ့ပြန်သွားမယ်လေဗျာ။ကောင်းလိုက်တာကောင်းလိုက်တာအဲ့တော့ငါမစင်းသားမိဘူးကွာ။ခုနငါတို့တရားနေပြီးတော့တိုက်ခိုက်ရေး viewer ငါတို့ခဏထားပြီးတော့စုံတိုင်း viewer အခုစုံတိုင်းပြူဟာနည်းနည်းလေးအခြေအနေလည်းမကောင်းလည်းမကောင်းစုံတိုင်းပြူဟာငါတို့ကကြောက်ပက်လိုက်တယ်တိုက်ခိုက်ပြူဟာသွားတယ်ဒါပဲလေဒါပဲစစ်တပ်ဆိုတိုက်ခိုက်ရမှာပဲလေကွာမင်းကအစိုးကြီးကအဲ့ဒါတော့ပါအဲ့တော့ဒီကျွန်တော်ပခုတ်ကူဘက်ကိုပေါ့နော်ကျွန်တော်အဲ့လိုမျိုးနီးနေဒီပခုတ်ကူဘက်မှာဆိုပခုတ်ကူဘက်ကိုပြန်သွားပြန်ပြီလားပြန်သွားတယ်
တပိတ်ချင်းအရောင်ပြိုက်ပခုတ်ကူလို့ပြန်ပါဟုတ်ပြီဟုတ်ပြီဟုတ်ပြီအဲ့တော့ဒီပခုတ်ကူဘက်မှာဆိုရင်ဒီကျွန်တော်စစ်ရင်တန်းပေါ့နော်ဒီစစ်တက်ကရင်တန်းကျွန်တော်တို့နံပါတ်1မှာပဲမိုင်းဆွဲခံလိုက်ဒါပဲဟာမင်းပြောသလိုပဲတပိတ်ချင်းကိုအရောင်ပြပြီးတော့ပခုတ်ကူကနေငါတို့သွားလိုက်တော့မိုင်းဆွဲခံလိုက်ရတည်သွားတယ်မလားတည်တယ်တည်တယ်ပါဟုတ်ဟာပြီးတော့ဟာနားလေဘာအဲ့လိုမပြောနဲ့အဲ့ဒီမှာကျွန်တော်မိုင်းဆွဲခံလိုက်မိုင်းဆွဲခံပြီးတိုက်ပွဲတေးသေးလေးဖြတ်ဖြစ်တယ်တပွေတေးအကြီးတော့မဟုတ်ဘူးနော်ကြီးတော့မဟုတ်အဲ့တိုက်ပွဲတေးသေးလေးမှာဘာတွေဖြစ်လဲဆိုတော့20ကျော်ထေတယ်9ယောက်အရှင်မိတယ်လက်နက်တွေတိတ်လိုက်တယ်ဒါပဲဒီကောင်တွေဘာလို့ဘာတတ်နိုင်သေးလဲဘာလို့လို့ရတယ်လဲ PDF တွေမင်းတို့20ကျော်ထေတယ်မင်းတို့လက်နက်တွေကိုတိတ်မိရမယ်လက်နက်တွေတိတ်လိုက်တာ PDF တွေတိတ်သွားတာဒီ20ကျော်ထေပြီးတော့9ယောက်အရှင်မိတာကစစ်တပ်ဘက်ကစစ်သားတွေမိသွားတယ်ဒါဟုတ်ပြောတယ်ဘာလို့ကတိတ်လိုက်တာမဟုတ်ဘူးလားမဟုတ်ဘူးဟိုဘက်ကဘာလို့ကပြတ်တက်လိုက်တာမဟုတ်ဘူးလားမဟုတ်ဘာလို့မိဟာဟုတ်သွားပြန်ပြီကွာအဲ့ဒါလည်းမင်းကစားချနေတာပဲလားဟုတ်လှက်ွက်လှက်ွက်အဲ့တော့ဒီကျွန်တော်ပခုတ်ကူကနေတို့ပြန်ပတ်လိုက်မယ်ပါတယ်ဘယ်ဟုတ်လဲနေပြီတော့ဒီဟုတ်လေနားနားနေနေအဲ့မဲ့ဆွေးနွေးမယ်ငါပထဝီနဲ့ငါကြောင်းပြီးသားတာနော်ဟုတ်ဟုတ်မင်းပြောတဲ့မြေပုံတွေကိုငါတိကျလိုက်ပြီးတော့ငါအုံနောက်ထဲမှာစဉ်းစားတယ်ဟုတ်တမျိုးပြီးဇောက်ထုံးမိုးမျော်တွေဖြစ်နေတယ်ကွာကွက်ပြောက်လေဗျာဩကွက်ပြောက်မြေပုံကွက်ပြောက်ကွက်ပြောက်ကွက်ပြောက်ဩဟုတ်ပြီဟုတ်ပြီညီမမီမြေပုံကျွန်တော်ဒီလိုဒီလိုလှန်ပြီးတော့ပြန်သွားတာအော်အေးဟုတ်ကဲ့ဖိနေတဲ့မြို့လေများတယ်ဗျာဒါလေးလိုက်ရှောင်းတာဒါလေးတော့ကွာအေးနေပြီတော်တွေဘာတွေခဏထားလိုက်တော့ဟုတ်အေးရပြီရပြီရပြီမင်းနေပြီတော်အသာထားလိုက်တော့ဟုတ်အခုဆိုရင်တော့မြို့ဝင် gate တွေကိုငါတို့ဒီကလုံုံကြီးတင်းကျပ်ငါတို့ကထားမယ်ကွက်ပြောက်မင်းပြောနေကွက်ပြောက်ဟုတ်ဟုတ်ဟုတ်အဲ့ကွက်ပြောက်တွေဒီမြေပေါ်ပြောင်းပြန်လှန်တာတွေအကုန်လုံးငါတို့ဒီကအကုန်လုံးထားလိုက်မယ်အခုလုံးနေပြီလေဗျလုံးပြန်ပြီလားမြို့ဝင် gate တွေဒီကျွန်တော်တနင်္လာရီတိုင်းဟုတ်ပြီလောင်းလုံးမစနေပြီပါဟုတ်ပြီလောင်းလုံးတော့ဒီကျွန်တော်တို့လောင်းလုံးမျိုးကဒီကျွန်တော်လောက်ကပေါ့နော်ဒီလောက်ကစစ်စေးဂိတ်ဆိုရင်အခုလုံးဝအကင်ခံလိုက်ရတာပါဒါပဲအသက်တော်မရှိတော့ဘူးမလားမရောက်သေးပါလားဟုတ်ပြလိုက်တာတကွက်ပြလိုက်တာဗါရဲ့တကွက်ပြပြန်ပြီတင်းဖြန့်လိုက်တာဟာဟုတ်အဲ့မှာနှစ်ယောက်သေးပါတယ်အဲ့လိုအချိန်ပါပဲနိုင်ပိုင်းပေါ့နော်နိုင်ပိုင်းတော့တွဲပါပဲစကိုင်းဘက်ကလှမ်းပြီးတင်းပို့အောင်နိုင်ပြီဆိုတဲ့အကြောင်းအပိုင်းပဲဒီကျွန်တော်မြင်းမှုမျိုးပေါ့နော်ဟုတ်ပြီမြင်းမှုမျိုးနယ်မှာဒီကျွန်တော် PDF တွေဝင်တိုက်တဲ့အတွက်ဒီစစ်တပ်ဘက်က15កောင်တိတိချာချာတနတ်မှန်ပြီးသိသွားတာပါကောင်းပြီတော့နော်တနတ်မှန်တော့တိုင်းတိုင်းရုပ်ရှင်တွေရောက်လူတွေလွတ်ထွက်သွားဟာရောဟိုအဲ့ဒါတော့ကွက်မပြောက်ဘူးပါအသက်ပြောက်သွားတာဟာအဲ့လိုဖြစ်သွားတာပါအင်းနဲ့ကွာအကွက်ပြောက်တာတွေရောအသက်ပြောက်တာတွေရောမင်းငါဘာဆက်လုပ်ရမလဲတက်ချုပ်ကြီးရောကခုနသတင်းပို့မေးငါဘလို့သတင်းပို့လို့ရမှာလေကျွန်တော်ပြောသလိုပြောလိုက်သူနားမလဲဘူးဟာမင်းပြောသလိုပြောတယ်ငါဘလို့လို့ဒီငါလည်းမပြောတတ်တူလေကွာဒီကနေတော့အနောက်ကနေတော့ဝိုက်တာတွေရောပခုတ်ကူကိုသွားတော့ပခုတ်ကွက်နေနေပြီးတော့ငါတို့ကွက်ပြောက်နေငါတို့ငါမပြောတတ်တော့ဘူးအဲ့လိုနားမလဲဘူးဗါရဲ့တေချာရှင်းပြလဲရတာနားမလဲလို့လဲသူဒီယာရူးသုံးခုကိုသူယူလာတာဗောအဲ့ဒါလည်းဘာဟာမင်းအခုတိုက်ခတ်ရေး viewer လည်းမစုံဆိုတော့မင်းဘာတွေလုပ်ဖို့ရှိလဲကျွန်တော် viewer အစ်စ်ကိုပြန်ဆားလိုက်တယ်ပါ viewer တစ် viewer တစ်ကပါလေဒီတိုက်ခတ်ရေးမှာလည်းဒီကျွန်တော်ကခြေနေမလှအောင်ပါရဲ့မလှအောင်မလှအောင်ဆိုတော့ဒီကျွန်တော်စုံစမ်းရေးဘက်ကိုပြန်သွားလိုက်ဩမင်းရတယ်ကွာတိုက်ခတ်ရေးမကောင်းတော့စုံစမ်းရေးစုံစမ်းရေးမကောင်းတော့တိုက်ခတ်ရေးအဲ့နှစ်ခုတည်းနေလဲနေတယ်ကွာအဲ့ထဲမှာကျွန်တော်အပြေရှားပါဩဟုတ်အဲ့နှစ်ခုတည်းမှာအပြေရှားအောင်မယ်အဲ့ထဲမှာအဲ့ထဲမှာဟာဒီလိုပါပါဒီစုံစမ်းရေးဘက်ကိုလှည့်လိုက်တဲ့ခါကျတော့ဒီကျွန်တော်မကွေးတိုင်းရှင်နံကျောင်းဘက်ကပေါ့နော်ဒီကျောင်းရွှေတုတ်ကံရွာမှာဒီကျောင်းအသေးမြုပ်နံခံလိုက်ရတဲ့ဒီကျောင်းစစ်သားနှစ်ဦးပေါ့နော်ဒီစစ်သားနှစ်ဦးကိုဒီ PDF တွေကဘလို့တိုက်ခိုက်သွားလဲဆိုတော့ဒီတည်င်းအချက်အလက်ကိုစုံစမ်းဖို့အတွက်ကိုကျောင်းအထူးပေါ့နော်အစည်းအဝေးအနေနဲ့ဒီကျောင်း14မြို့မှရဲစခန်းမှာဒီကျောင်းဆွေးနွေးရတယ်ပေါ့နော်ဆွေးနွေးတယ်ဆွေးနွေးတယ်အဲ့လိုဆွေးနွေးနေတဲ့အချိန်မှာပဲအဖြစ်ထွက်လာတယ်ဘာတွေထွက်လာလဲအုံးကလေးဆိုပြီးတော့ငါတို့ကနေသူတို့ပစ်လိုက်တာရဲစခန်းကိုဘုံကျဲခံလိုက်ရတယ်ဘုံနဲ့ပဲမလားဟုတ်ဟုတ်တစည်းတယ်တစည်းတယ်ဟာမရောဟုတ်မင်းတို့ဆွေးနွေးတယ်ဆိုဟုတ်ပါဆွေးနွေးတယ်ကျွန်တော်တိတယ်ထိချက်တော့လွဲသွားတယ်အော်ထိချက်တော့တော်လွဲသွားတယ်အော်ထိချက်လွဲသွားတယ်တို့လာပြမအောင်တိတဲ့အတွက်ကျွန်တော်ကဆွေးနွေးတဲ့နေရာကိုရွှေ့လိုက်ရွှေ့လိုက်တော့ရွှေ့လိုက်တော့ထိချက်လွဲသွားတယ်ဟုတ်တယ်ထိချက်လွဲသွားတဲ့အတွက်ဒီကျွန်တော်တို့ဒီဘာလို့ねဒီကျွန်တော်ဘာလို့အနေထားနေဆိုတိတ်အတော့မဝင်နေပေါ့နော်ဟုတ်ပြီဒီကျွန်တော်စကမ်းမှုအပါဝင်၄ယောက်ကတော့ဒီမตาပေါ်သွားတယ်ပေါ့နော်စကမ်းမှုလीမောပါဟာအဲ့လိုမျိုးဒီမဦးမလဲစကားမှုတွေဘာမှကြီးမတဘုံဘူးပါဗျာဟာအဲ့တော့မင်းကပါထိုးကျွေးတယ်ပဲမင်းကငါ့ကိုပြောမလို့လားပြက်လိုက်တာပြစ်ကျွေးလိုက်တာဒါထိုးကျွေးတော့ပြစ်ကျွေးလိုက်တာမစားဘူးပြစ်ကျွေးလိုက်ပြစ်ကျွေးလိုက်ပြစ်ကျွေးလိုက်ဟာဟုတ်ဟုတ်အဲ့လိုဆိုဘလို့နေွားလဲအဲ့တော့ကြံတဲ့ဒီလုံကြုံရေးတွေကလည်းတိတ်မအားကြအောင်ဟာကွာမင်းအဲ့လုံကြုံရေးလိုပဲငါပြောနေတာလေအဲ့လိုစကိုင်းတစ်ခုလုံးအဲ့လိုလုံးလိုက်တော့ကြံတဲ့လုံကြုံရေးတွေဘေးပတ်ပတ်လေးကပြန်မလုပ်ဘူးလားပြန်မပြစ်ဘူးလားသူကြည့်လို့ကောင်းလို့ဒီအင်္ဂလိပ်ကားတွေရလို့ဟာဒရုန်းတွေကပြန်ဟာယောတိုက်ရုံးရှင်မဟုတ်ဘူးတကယ်ဖြစ်နေတာအဲ့လိုအာမေဒိတ်ဖြစ်သွားတာအော်ဒါပေမဲ့တခုထူးခြားတာဒီကျောင်းချင်းပြည်နယ်ဟာကားမြို့နားမှာပေါ့နော်ဒီစစ်သားတွေအားတဲ့ဒီကျောင်းအမနည်းနည်းတော့အဲ့ဒါပြောရမယ်နော်
ေပြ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 ဒီချင်းပြည်နယ်ဟာကားမျိုးနားမှာဒီစစ်သားတွေကာယကာယနဲ့ဒီကျောင်းဇောင်းထားတယ်ဗောနော်အဲ့လိုဇောင်းထားနေအတွက်ဒီကျောင်းချင်းတော်လိုင်းတက်တွေကဒီကျွန်တော်တို့အကြောင်းပြလိုက်တာဗောနော်အကြောင်းပြတဲ့အတွက်အခုဒီကျောင်းစစ်သားတွေရောကျွန်တော်တော်တော်များများအခေါင်းရပါတယ်ဟေးကွာတယောက်တစ်လုံးစီတောင်နေဟာအေးဘာခေါင်းရတာလဲတေကုန်တာဟိုပြစ်လိုက်လို့တေကုန်နဲ့တေကုန်နဲ့ပြောလေကွာမင်းကလည်းအခေါင်းရတာဒီရောကာယကာယနဲ့ဘာဒီမဲအောင်မသိဘူးကွာဇောင်းထားလို့အခေါင်းရပါတာဟာကွာဟုတ်ဒါပေမဲ့သူတို့ဒီဟွာတော့မလုပ်ပါဘူးပြစ်စလက်ခတ်တော့မလုပ်ဘူးပါဘလို့လို့လေဒီစစ်သားတွေတေးရတေးွားတယ်စခန်းကြီးရဆောက်ထားတာမကြသေးဘူးလေပြကွာတော်သေးတော့ဘောကွာနှမျောလိုက်တာအဲ့ဒါယူဒီကျောင်းချင်းတော်လိုက်တက်တယ်ကိုပဲပြေးခဲ့လိုက်တယ်ဒီဘောပြေးရမှာဘောငါတို့ကဘာလို့လဲဆိုတော့မပြည့်စည်အောင်ဒီကွာယုံမီယူွားတော့ဟုတ်အာပြေးရလဲကွာပြေးရတော့မှကွာဟုတ်လေထိမ့်သိမ့်ဖို့ဘောဟုတ်အဲ့လိုဖြစ်ပါအဲ့တော့ဒီကျောင်းစုံလိုင်းပြူပါဦးလေခဏနားလိုက်မယ်ပါနော်တိုက်ခိုက်ရပြူပါဦးလေခဏနားလိုက်မယ်နားလိုက်တော့အကုန်သာနားလာလိုက်တော့ကျွန်တော်ထပ်စဉ်းစားလိုက်မယ်ပါနော်စဉ်းစားပြန်ပြီလားမင်းစဉ်းစားတော့ငါကြောက်တာနော်ဘယ်လိုလုပ်လိုက်ရင်ဘယ်လိုပုံသွားမလဲနော်ဒါကိုကျွန်စဉ်းစားမယ်ဟာစဉ်းစားစဉ်းစားစဉ်းစားမင်းစဉ်းစားမြအကုန်လုံးအောင်မြင်တယ်ဆိုရင်ငါတက်ချုပ်ကြီးကိုငါသတင်းပို့ရအောင်မယ်ဟုတ်ဟုတ်နောက်တက်ချုပ်ကြီးပဲကြံမှာမဟုတ်ဘူးပါအေးတက်ချုပ်ကြီးတော့ကြံမဟုတ်တခါကျရင် viewer လက်လွန်တက်တယ်လေလက်လွန်တက်တယ်ဟုတ် viewer ပဲလက်လွန်တက်တယ်လို့ရှိရသေးလားကွာဒါပေမဲ့ဘာကိုကျွန်တော်ဒီနည်းနည်းထူးထူးခြားခြားသတင်းတစ်ခုတော့ပြောရရှိတယ်ဟုတ်ပါလေ ਉਹ တက်ချုပ်ကြီးယူသွားပြီဆိုတဲ့ဥစ္စာလားဟုတ်ပါအခုမှသိတာလားဟုတ်ဂျင်းကြီးတို့ကတော့ကြာပြီကွာသူစေးတွေပုံမှန်တောက်နေတာဟာရမဟုတ်ဘူးလေကွာသူဂျီယူနဲ့လည်းအလုပ်တွေလုပ်နေတာဒါကိုပြောတာဟုတ်ဟုတ်ထားတာသူမှန်သူဘာကြီးပဲလုပ်လို့ကွာနောက်တဲ့ဘာယာတူကြီးပဲယူယူအဓိကငါတို့တွေသူခိုင်းတဲ့တော့ငါတို့အောင်မြင်အောင်လုပ်ဖို့ပဲဟုတ်အဲ့ကျွန်တော်အခုပြောမယ်ဒီထူးခြားတဲ့တည်င်းကတော့တော်တော်ထူးတယ်ပါအေးပြောတော်တော်ထူးတယ်ဟုတ်ဒီလိုပါပါဒီထူးဆန်းတဲ့တည်င်းဆိုတာလေအေးအဲ့တည်င်းကိုမှငါချခြင်းဟုတ်မြန်မြန်ပြောဒီမနေ့ကျွန်တော်အဖားကြီးလာတဲ့အချိန်မှာဒီလမ်းထိပ်မှာပေါ့နော်อืมဒီကျွန်တော်တို့တိုင်းမှုတယောက်ဒီကျွန်တော်အိတ်တလုံးနဲ့ပေါ့နော်တိုင်းမှုတယောက်ကအိတ်တလုံးနဲ့ဟိုအိမ်ဝင်မေးဒီအိမ်ဝင်မေးအဲ့လိုလုံနေပါဟုတ်တိုင်းမှုအစ်စ်လို့ပြောတယ်ပါဟိုအိမ်ဝင်မေးဒီအိမ်ဝင်ဟုတ်တော့ဘာမေးတာလဲဟိုအိမ်ဝင်ကျွန်တော်လည်းအဲ့ကြည့်တာဒါတိုင်းမှုအစ်စ်ပဲဒါပေမဲ့သူတခုခုရှာနေပေါ့နော်တခုခုရှာနေပုံစံပေါက်နေတဲ့အတွက်ကျွန်တော်သူ့ရှိသွားလိုက်တယ်ပါအေးသွားလိုက်တော့ तू ကပြန်ပြောတယ်ဗျာဒီဟိုကလေသူအုတ်ချုပ်ဝတ်မဲ့တိုင်းပျောက်နေလို့တဲ့အဲ့ဒါဘယ်နားရောက်သွားလဲဆိုတော့လိုက်မေးတာတဲ့သူကဘယ်လိုအုပ်ချုပ်ရမှာလဲရမခလေဘာရဲ့အော်ရှင်းမြောက်တိုင်းရှင်းမြောက်တိုင်းစစ်ဌာနချုပ်အေးလေတိုင်းမှုအစ်စ်လေဟာမင်းတေချာမပြောတော့ကြာအရှင်းမြောက်တိုင်းစစ်ဌာနချုပ်ကမရှိတော့ဘူးဟုတ်နော်ပါသွားပြီစုပ်အောင်ဖြစ်သွားပြီမရှိတော့ဘူးတေချာမပြောလိုက်ဘူးလားဟုတ်ကျွန်တော်မရှင်းလို့ဗျဒီအရှင်းမြောက်တိုင်းစစ်ဌာနချုပ်အခုမရှိတော့ဘူးအေးလေမရှိတော့ဘာလို့တိုင်းမှုထက်ခန့်တာလဲဟာမင်းကလေကွာအယောင်ပြခန့်နားလိုက်တာအယောင်ပြခန့်နားလိုက်တာဟိုဘာကိုကလူမြင်မတင့်တယ်ဘူးတော့ဒီတိုင်းမှုအစ်စ်ကဗျာ तू အုတ်ချုပ်ရမယ်တိုင်းပြောင်းနေလို့အိမ်ပေါက်စီလိုက်မေးနေဟာအဲ့အဆင်မပြေဘူးတော့အေးနော်ယောင်ဟော तू အုတ်ချုပ်ရမယ်တိုင်းကိုတိုင်းမှုကတိုင်းပြောင်းနေလို့တိုင်းပြောင်းနေလို့ဆိုပြီးတော့အိတ်တလုံးနဲ့လိုက်မေးအိတ်တလုံးနဲ့လိုက်မေးနေဟာဘယ်လိုကမှကြားဝိုင်းကွာရှက်ဖို့ကောင်းလိုက်တာပါပြီပါပြီမင်းလိုက်တာဗဒါနဲ့တီးပလိုက်ဘူးဟာဒါနဲ့တီးကျင်နေကွာနာမဆိုးလို့ကွာအမင်းကတမျိုးကွာပုံစင်းနေလေရတယ်ကွာဟာဘလို့လုံးကြမလဲအဲ့တော့အဲ့တိုင်းမှုကဟိုရင်ဝင်မေးဒီရင်ဝင်မေးအဲ့လိုလုံနေတော့ဗါရယ်ကျွန်တော်လည်းမနေနိုင်တော့ဘူးအဲ့နဲ့သူ့ကိုသွားတွေ့ပြီးတော့ကျွန်တော်ပြောပြလိုက်တယ်မင်းတည်တည်ချာပြောပြလိုက်ကွာပြောတဲ့ဟာတော့ကျွန်တော်မှတ်လာတယ်လို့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 ဟိုဒီလိုတိုင်းမှုအစ်စ်ကြီးရေဟုတ်ပြီအခုတိုင်းမှုလိုက်ရှာနေတဲ့ဒီရမခါပေါ့နော်ရမခါကိုမရှာနေတော့မရှာနေတော့တွေ့မှာမဟုတ်ဘူးနော်ဒီအရှိမြောက်တိုင်းစစ်ထနာကျုပ်ကြီးကအခုမရှိတော့ဘူးနော်ဆက်ပြီးတော့မရှာနေတော့အဲဒီမကြခင်မှာလဲဒီကျွန်တော်တို့စကားဆက်တစ်ခုလုံးခပပဖြစ်တော့မယ်လို့ကျွန်တော်ပြောလိုက်တယ်ဟုတ်နေနေခခခနေစကားဆဘို့တော့ငါသိတယ်ဟုတ်စစ်ကောင်းစီဟုတ်ဟုတ်ဟုတ်ခပပပါလေတက်ချုပ်ကြီးနောက်ထပ်အစ်တစ်ပေးတာလားမဟုတ်ဘူးအဲ့လိုမဟုတ်ဘူးဒီလိုပါဟုတ်တေချာရှင်းပြနော်တေချာရှင်းစကားဆောက်ငါသိတယ်ဟုတ်ဟုတ်ခပပကိုဟုတ်တေချာရှင်းပြကျွန်တော်တေချာရှင်းပြအေးပြောဒီလိုပါပါသူ့ကိုကျွန်တော်ပြောရတာဒီကျွန်တော်စကားဆဆိုတဲ့ဒီစစ်ကောင်းစီတစ်ခုလုံးဟုတ်ပြီမကြခင်မှာကျွန်တော်တို့ခပပခွေးပြေးပြရတော့မယ်လို့ကျွန်တော်ပြောလိုက်သိမှန်လားဗောအခုတော့မှပြေးဖို့စီစီနေတယ်ပါရမင်္ဂလာပါချစ်စွာသောမိဘပြည်သူပေါင်းစိတ်ချမ်းသာခြင်းကိုယ်ရည်ကျမ်းမာခြင်းနဲ့ပြည့်စုံကြပါစေလို့ဥစွာပထမနှုတ်ခွန်းဆက်တာကာရဝပြုလိုက်ရပါတယ်ခင်ဗျာအခုဆိုရင်လူငယ်လေးတွေဟာ
ကျွန်တော်တို့အနုပညာသမားတွေကလည်းကျွန်တော်တို့တက်ဆွမ်းတဲ့အနုပညာလက်နက်နဲ့ကျွန်တော်တို့တိုက်ပွဲဝင်နေပါတယ်အဲ့ဒီတိုက်ပွဲဝင်နေတဲ့အချိန်မှာကျွန်တော်နေ့စဉ်နေတိုင်းထုတ်လွှင့်ပြသနေတဲ့စိန်နှီး YouTube channel ကနေပြီးတော့အဖားနဲ့တူကြီးတပည့်ကျွန်တော်ပြောချင်သောစကားများကိုနေ့စဉ်နေတိုင်းချစ်စွာသောပရိသတ်ကြီးကြည့်ရှုနေမယ်လို့ကျွန်တော်ယုံကြည်ပါတယ်ကြည်လဲကြည့်ရှုနေကြပါတယ်အဲ့ဒီလိုမျိုးပဲ နောက်ထပ်တစ်ခုအသစ်ဖြစ်တဲ့စိန်သီးဆေးရောင်စုံ YouTube channel အသစ်လေးကိုလည်းအားပေးကြပါခင်ဗျာနောက်ထပ်အသစ်တစ်ခုဖြစ်တဲ့စိန်သီးဆေးရောင်စုံ YouTube channel လေးမှာကျွန်တော်နဲ့အတူကျွန်တော်လည်းပါတယ်ခင်ဗျာကျွန်တော်လည်းပါပါတယ်ခင်ဗျာဟုတ်ကဲ့ပါအသစ်တစ်ခုဖြစ်တဲ့စိန်သီးဆေးရောင်စုံ YouTube channel လေးမှာနေ့စဉ်နေ့စဉ်ဇလန်းတူလေးတွေကိုအားပေးကြပါအောင်ခင်ဗျာဆရာပြောသလိုပဲเนาะကျွန်တော်ဆရာပြောသလိုပါပဲခင်ဗျာ ကျွန်တော်တို့ရဲ့စိန်သီးဆေးရောင်စုံ YouTube channel လေးမှာနေ့စဉ်နေ့တိုင်းအားပေးကြပါဘူးခင်ဗျာ